เดนาอุตตภควาทาสนะทาปะทะทาระหะทาตมะทาโมเรนะอัมปัฏฐานนามะตุฏฐังกัจฉะกังอารวะภาติตังโกตะลีตุปันติสนะปะติเอสานิงะลีนามะโกตะลานังยามนะกามิ อัมปัฏฐานมานวังญามนัตตาปกระตาติตอันติวาติงอารัพพาติตังนิรามุญญานามุเยปุสาทุโกขันธามุไรตาเนยารันติยางาวะอลุงสงมาติยารุโกปัญจะทินินติญญานามุกาบุญนาชอบปะทะเกณฑ์พระยาศีนี วิสาสรณารโกอเจปยยาဖြစ်သောอัมปัฏฐะมีသောตุฏฐันเตยเดตนารโกเบยะเดตานัยเบปุคคโกอาจารย์ปิยฮอจารอมุเกบาทะนีงาศีโกตละไตอวะอปาเอสานิงละอมีศีသောปุญญายวา၌ ตาเป็นอยู่ญาสาพยาตะเรนตรงนี้รอหมู่ด้วยอาคารตรงญาโดญาณะลุเลนโดอิเสียปอกระตาติปาหมอกขะปุญนาไตตวินเจอะยะอันตัฏฐะลุเลนติพยาศีหาตุตวายอกล้วยลักษณะอาจีตรงเสนบาโกสงสารมิกิสะเวลักษณะโดโตโกมะสงสารติหมู่อุเว พระอาจารย์โดดวงยอกล้วยมัสสาพระอาไม่อยู่ไม่ติดโตอิริยาบถဖြင့်นี้โตอาคารตาเป็นอยู่มัสสาพระอาก็อวุติตตุโรติยะมะจินตรงยาเตชินติหุโตวาทะဖြင့်ပြောဆိုသည်ရှိသောโดดะအမျက်ပြင်းစွာထွက်သည်ဖြင့်တัจจะตากีวงงินတို့อปอเว 3 ใจอาตากีวงงินโดติอลุธมะอสิญญีอุปมาปะมนาปุญนาโตไขยาโกตาปิฤโลยามิอเสอปาหุโตวาทะဖြင့်ภีนิจวามุตะกาပြောจาโตอคาตะเวญญุญญาสวาพะยาติองค์กามุคามิอุปมาဖြင့်ตัจจะตากีวงงินโดกะอเสญภิ การนายนะอโนวงဖြစ်သောပြမနာတို့ကကျွမ်းသာလင်ဖြစ်ကြောင်းပြတော်မူပြီလင်အဆုံး၌ဗျာမနခတ္တိယရှိကြသည့်အနှင့်လူဝါဒအဖြင့်ခတ္တိယသရှိသူသာလင်မြတ်တရားကြောင်းသဘာဝဆစ်ဆစ်ပရမတ္ထအဖြင့်ပါမူဝိဇာသုံးပါးဝိဇာရှိပါးသရဏတရားတို့နှင့်ပြည့်စုံတော်သူသည်သာလင် นาลูจมาตัตตวาโดไนอเมสงผิดจองเมญจาโดมูโดอะคันโทวิสาสรณะโดโกติโลทะภิญอัมปัฏฐะลูเลนเลียวทาโดวุฒุเวตาเปญญูญาสวาพะยาติพะยาป้นโนมูทีมาอะสะอาตวะขะยะญานไดอัง 5ပါးသောပထမဒုတိယတတိယသံဒီဟုသောသရဏတရား 7ပါးသောဝိပဿနာဉာဏ်အစရှိသောဝိဇ္ဇာတရားတို့ကိုခွဲခြားပြဆိုရာဤအံဘဋ္ဌသုတ်ဒေသနာကိုကောသလတိုင်းအိဆာနင်္ဂလပုံနာရွာ၌ဟောပြရပါအံဘဋ္ဌလူလင်ကိုအကြောင်းပြု၍ ตาเปญญูญญาสาพะยาโหจาโดมุเกบาติยะศีญพะยาโตนะทันตังปานะอาหุโตตุฏฐังภควาตากัฏฐะกังอารัพพะบาติตังอิงเกตุปันเนสนะปะติสัมปายังโกนาทังดังยามนังอารัพพะบาติตัง ศีลปัญญาฉิงๆเจตสุมญาจังศีลปัญญาฉิงๆสิ้นเจสีနိုင်จังมาสาล้วยอัตวะขยะญาณไตอองพอปะยาဖြစ်သောตนรันทะมีသောตุฏฐันตยะเทศนารอโก
ဘုန်းတော်၆ပါးသခင်ဖျားရှင်ဒီအဘယ်ရတေသနာဤအဘယ်ပုဂ္ဂိုလ်ကအကြောင်းပြု၍ဟောကြားတော်မူခဲ့ပါသနည်းငါရှင်အင်္ဂဒိုင်အဝံအပါသံပါမြို့၌သံပါမြို့သာသောနာတန္တာဘုန်းတော်သည်သာပြင်ညီမြတ်စွာဖျားသတင်းသုံးရာသံပါပြီခေကရာမြည်သောရေကန်းသို့သွားရောက်၍အမေဘုရားပြသနာတို့ကိုအချင်းချင်း မေလျောက်ပြီးသောအခါကာလဝယ်သီလနှင့်ပညာတို့ကိုသီလဟူသောစကားများပညာဟူသောစကားများသာသူတို့၏ဗြဟ္မဏဘာသာဝယ်အဓိပ္ပာယ်ရှိကြောင်းအကျေတဝံမသိပါကြောင်းအကျေတဝံဟောပြတော်မူပါမည်အကြောင်းသာဝေညီများစွာဖျားအားလျောက်ထားတောင်းပန်သောအခါ သမ္မာသမ္ဗုဒ္ဓမြတ်စွာဘုရားဘုန်းတော်မူသည်မှာအစအာသဝေခယညာတိုင်အောင်သာမင်ညာဖလသုတ်တံဝေဟောကြားတော်မူအပ်သည့်ဤအတိုင်းဇူလတိလာမိသီမာတိလာမဟာတိလာတိဟုသောသုံးပါးသောတိလာပထမဒုတိယတတိယစတုထသံတိဟုသောလေးရသောဇံ ဝိပဒနာညာမစရှိသောရှင်းပါသောဝိဇ္ဇာတိဟုသောပညာတရားတို့ကိုခွဲခြားစိတ်ဖြာဟောညွှန်ရဖြစ်သောဤသောနာဒန္တသုတ်တံဒေသနာတော်မြတ်ကိုအင်္ဂတိုင်းစံပါပြီခေကရာမြည်သောဤကနိုင်သောနာဒန္တဘုံနာကိုအကြောင်းပြု၍ သာဘိညုမြတ်စွာဘုရားဟောကြားတော်မူအပ်ပါသည်အရှင်ဘုရားကုဒ္ဒတံတံပါဏဟောသောသုတံဘဂဝတာကထကံအာရဝပါတိတံမဂဒေသူဗန္တိခာနုမတေနာမပြမနာဂမေကုဒ္ဒတံတံပြမနာဝရဘပါတိတံ အလူအတံပေကံသောပုဂ္ဂိုလ်ဤလူတန်းနှင့်ဆာ၍စေနှလုံးထားပုံသုံးပါးအယံတတ္တဆက်၆ပါးနှင့်ပြည့်စုံသောရေဟုခေါ်သောအလူကြီးပေကံဘုံမှဆ၍အစဉ်စဉ်မြင်များသောအာသဝေခယညာတိုင်အောင်သောတရားသူတို့ကိုဟောပြရာဖြစ်သောကုဒ္ဒရန္တသုတ်ကိုမြတ်စွာဘုရားသခင်သည်ဘယ်ရတေသနာ၏ဘယ်ပုဂ္ဂိုလ်ကိုအကြောင်းပြု၍ဟောကြားတော်မူခဲ့ပါသနည်းငါရှင် မဂဒတိုင်းအဝံပါခာနုမတမြည်ရှိသောပုံနာရွာ၌ခာနုမတရွာသာကုဒ္ဒတံတပုံနာသည်သာဝေညူမြတ်စွာဖျားရှိရာအမလာတိကဥယျံသို့သွားရောက်ပြီလင်အလှူအတံပြုလုံသောအခါသုံးပါးသောစိတ်ထားပုံ၁၆ပါးသောအချံအရာစင်စသာတို့နှင့်ပြည့်စုံသော မဟာဒါနကိုသတင်းစကားများသာကြားဘူးကြောင့်အကျေတဝံဖွင့်ပြဟောတော်မူပါမည်အကြောင်းတောင်းပန်သောအခါသမ္မာသမ္ဗုဒ္ဓသာပြညုမြတ်စွာဘုရားသည်မဟာဝိသီတမင်းဤအတိတ်ဥပမာကိုဆောင်းတော်မူ၍ဘုဗ္ဗမုံစပရတိဟုသောစေရနာသုံးပြကောင်းစွာထားခြင်းဖြင့်သုံးပါးသောစိတ်ထားနှင့်ပြည့်စုံဖို့ မိမိနောက်ပါပရိသတ်၄ပါးတို့အလှူဒါနပေးသည်ကိုကျေနပ်ခွင့်ပြုဖို့ဒီဟုသောလေးပါအလှူရှင်ကိုနိုင်ကားဖြင့်ဇာတိစင်ကြင်အစရှိသောအင်္ဂါ၈ပါးမဟာဒါနကိုစီရင်သောပုဂ္ဂိုလ်၏မိဘဖက်ဖက်နှစ်ဖက်မှအမျိုးအနွယ်စင်ကြင်အစရှိသောအင်္ဂါ၄ပါး ဤ၁၆ပါးသောအချံအယံပရိက္ခရာနှင့်ပြည့်စုံသောမဟာဒါနကိုဟောပြတော်မူပြီသည်အဆုံးအဖွဲ့ထိုသုံးပါးသောယညသံဝရ၁၆ပါးသောအချံအယံနှင့်ပြည့်စုံသောမဟာဒါနတဲ့ကိစ္စလီနိဗ္ဗာအကျိုးလီဆဇာများလာသော တပါသောမဟာဒါနရှိမရှိကိုသာပြညုမြတ်စွာဘုရားမေးလျောက်သောအခါထိုစွာပြီးသောမဟာဝိသီတတို့၏တိဝိဒသောလသာပရိခါရနှင့်ပြည့်စုံသောမဟာဒါနတဲ့ပင်
ဒီလာရှိသောရဟန်းသူများတို့အားနေသဘာဝတ္တိ၍ဆွမ်းသင်္ကန်းကြောင့်ဆေးရစရှိသောပစ္စည်းလေးပါးကိုလှူဒါန်းရခြင်းသည်လှူဒါန်းရခြင်းသည်ဟုသောအနုကူလနိဗ္ဗာန်ဒါနသည်ကိစ္စလီနိဗ္ဗာန်လွန်စွာလီအကျိုးများကြောင့်ထို့တည်းလေးသတုဒီသာတန်ဂိကကြောင့်ဆေးရကိုဆောက်လို့၍လှူဒါန်းခြင်းသည် ကိစ္စနိဗ္ဗာထုတ်တဲ့အကျိုးများလာပါကြောင်းထိုသတုတိသာသံဃိကကြောင့်ကိုလူရခြင်းတဲ့ဗရဏဂုံခံယူရခြင်းသည်ထုတ်တဲ့ကိစ္စနိဗ္ဗာအကျိုးများလာကြောင်းထိုတဲ့ဗရဏဂုံကထုတ်တတ်သည့်ပြင်စင်ကသီလကိုစောက်တည်ရခြင်းသည်ကိစ္စလီနိဗ္ဗာထုတ်တယ်လီအကျိုးတရားများလာသည့်မဟာဒါနဖြစ်ကြောင်း ထိုတဲ့သဗ္ဗညုညာသာဗျာဟိသာသနာဝေသရာပပစီတကုလပုဒ္ဒယဟံအဖြစ်ကိုခံယူ၍သုံးစုသောသီလသံဝရလေးပြားသောသံရှိတံသောဝိဇ္ဇာတို့နှင့်တကွအာသဝကယဉာဏ်တိုင်အောင်ကျင့်သုံးခြင်းသည်ထိုတည်းလီကိစ္စနိဗ္ဗာထိုတည်းလီအကျိုးများလာသည့်မဟာဒါနယညသံဝရအဖြစ်ကြောင်း အာသဝကယဉ္ဏတေဘာလွန်မြင့်မြတ်သောယဉ္ညသံဗဒာမဟာဒါနမြည်သည်မရှိကြောင်းထင်ရှားစွာအကျေတဝန့်ဖော်ပြသည့်ဤကုတ္တဒန္တသုတ်တံဒေသနာတော်မြတ်ကိုမဂဓတိုင်အဝံပါခာနုမတကယွာ၌ခာနုမတယွာသာကုတ္တဒန္တပုံနာကိုအကြောင်းပြု၍ သာဗေညုမြတ်စွာဘုရားဟောကြားတော်မူအပ်ပါသည်ယရှင်ဘုရားမဟာလိမ္ပနာဟုသောသုတ္တံဘဂဝတာကထကံအာရဘဗာတိတံဝေသာလိယံဗန္တိဥဋ္ဌာဒနာမလေးစဝိံအာရဘဗာတိတံဒေဝသောတဗိညာသမารိဘာဝနာကိုပွားပုံထိုသမารိဘာဝနာ၏ အာစွမ်းတော်နှင့်တကားသောတာပန်သရဂံအနာဂံယန္တာဖြစ်ခြင်းအကြောင်းအရိယမေခင်၈ပါးဤဟုသောအကျင့်ပရိပါတ်တို့ကိုဖော်ပြရာဖြစ်သောမဟာလိသုတ္တံတရားတော်ကိုမြတ်စွာဘုရားသခင်သည်ဘေရတေသနိုင်ဘေပုဂ္ဂိုလ်ကိုအကြောင်းပြု၍ဟောကြားတော်မူခဲ့ပါသည်ငါရှင်ဝေသာလိပြည့်ရဝေဥဋ္ဌဒအမိယသော မဟာလိလိတ်သဝီကိုအကြောင်းပြု၍ထိုမဟာဝီမဟာလိလိတ်သဝီသည်သဗ္ဗညုညာစွာဖရာတည်င်းသုံးတော်မူရာမဟာဝုံတော်သို့သွားရောက်ပြီလင်သူနှင့်ခန္ဓာသည်မိမိယထံသို့လာရောက်၍အဆွေတော်မဟာလိငါသည်မြတ်စွာဖရာသာသနာဝယ်သုံးနှစ်မြနေခဲ့ဘူးပါသည်ထိုသုံးနှစ်မြကာလအတွင်း ဒိဗ္ဗသောဒိဗ္ဗဆက်ခုအဘိညာဉ်ကိုရ၍နတ်၌ဖြစ်သောနှစ်သက်ဖွယ်သောအာယုံယူပါယုံတို့ကိုမြင်ရကြောင်းနတ်၌ဖြစ်သောတတရာယုံတို့ကိုမကြားရကြောင်းကိုပြောကြပါသည်နတ်၌ဖြစ်သောတတရာယုံတို့သည်ထင်ရှားရှိလျက်သူနှခတ္တမကြားခြင်းဖြစ်ပါသလောသို့မဟုတ်နတ်၌ဖြစ်သောအတန်တတရာယုံတို့မရှိ၍ပင်သူနှခတ္တမကြားခြင်းဖြစ်ပါသလောဟု များစွာဘုရားအမိမြန်လျှောက်ထားသောအခါဝိပဇ္ဇဝါဒီပိပိသဗ္ဗညုများစွာဘုရားသည်ဒိဗ္ဗစက္ခုတဖို့အလို့မှာသမာဓိဘာဝနာကိုပွားများရသည်ရှိသောနတ်၌ဖြစ်သောယူပါယုံတို့ကိုသာမြင်နိုင်ကြောင်းဒိဗ္ဗသောတာတိဟုသောတဖက်အဖို့အလို့မှာသာလျှင်သမာဓိဘာဝနာကိုပွားများသည်ရှိသော နတ်၌ဖြစ်သောအတန်တို့ကိုသာကြားနိုင်သည်ဖြစ်ကြောင်းဒိဗ္ဗစက္ခုဒိဗ္ဗသောတာနှစ်ပါးစုံအလို့ငါသမာဓိဘာဝနာကိုပွားများသည်ရှိသောနတ်၌ဖြစ်သောအစဉ်ယူပါယုံနတ်၌ဖြစ်သောအတန်တတရာယုံတို့ကိုမြင်လီမြင်ကြားလီကြားနိုင်ကြောင်းမိန်ကြားတော်မူပြီးသောအခါသာသနာဝန်ထမ်းရဟန်းတော်အရှင်သူများတို့သည်ဤဒိဗ္ဗစက္ခုဒိဗ္ဗသောတာ အဘိညာဉ်အကျိုးကိုမျှမျှကိုး၍ယဟန်ပြုကြမြတ်သောအကျင့်ကိုကျင့်သုံးကြတာလာပါဖရာဟုမေးမြန်းလျှောက်ထားသောအခါဤသာသနာဝန်ထမ်းသရာပပ္ပစီတယဟန်တော်အရှင်သူများတို့သည်ထိုဒိဗ္ဗစက္ခု
ဒိဗ္ဗံသောတာအဘိညာဉ်တို့တဲ့သာသာကဲကျွန်းသာလွန်မြင့်မြတ်လာသည့်သောတာပတ္တိမေတ္တရာဂမိမေနာဂမိမေအရဟတမေအတိဟုသောမေလေးပါဖိုလ်လေးပါအနုပါဒပရိနိဗ္ဗာန်လို့ငါများသောအကျင့်ကိုကျင့်ကြံကြောင်းထိုအနုပါဒပရိနိဗ္ဗာန်တိုင်အောင်အကျိုးပေးခြင်းဟာဆွမ်းနိုင်သောသမ္မာဒိဋ္ဌိသမ္မာသင်္ကပ္ပအစရှိသော မေခင်ရှိပါမိတိမာပတိပဒတရားတို့သည်အင်္ဂါဖျားသာသနာဝယ်ထင်ရှားစွာရှိကြောင်းဖွင့်ပြဟောကြားတော်မူရာဖြစ်သည်မာလိသုတ္တံဒေသနာတော်မြတ်ကိုဝေသာလီပြေညဝယ်ဟောထတ္တလိတ်စဝီမင်းကိုအကြောင်းပြု၍သာဘေညုမြတ်စွာဘုရားဟောကြားတော်မူအပ္ပဒိယရှင်ဘုရား ဇာလီယံပါဏာအာဟုသောသုတ္တံဘဂဝတာကာထကံအာရဘပါတိတံ။ဩတံမိယံဗန္တိတွေပပစီတေအာရဘပါတိတံ။ဤယုတ်ကိုယ်ဒီပင်လင်အသက်ကောင်းဖြစ်သည့်အသက်ကောင်းသည့်ပင်လင်ယုတ်ကိုဖြစ်သည့်ဟုယူဆသောအတ္တဝါရဒိဋ္ဌိဖြစ်နိုင်သောပုဂ္ဂိုလ်နှင့်မဖြစ်နိုင်သောပုဂ္ဂိုလ်တို့ကို ဝေဘံပွင့်ပြရာဖြစ်သောဇာလိယသုတ္တံတရားဒေသနာတော်ကိုအဘေယတေသနာဤအဘေပုဂ္ဂိုလ်ကိုအကြောင်းပြု၍ဟောကြားတော်မူခဲ့ပါသည်။ငါရှင်ကိုသံပြီးကိုသီတာယုံကြောင်း၌သခင်အောင်မွေလျော်သတင်းသုံးနေတော်မူသောအခါမုန်တိယပရပိုင်းနှင့်ဇာလိယအမည်ရှိသောပရပိုင်းနှစ်ဦးတို့သဖြင့်ယူဖျားထံလာရောက်၍ ယဟန်ကြီးကိုယ်တမအသက်ဇီဝလိပ်ပြာနှင့်ကိုခန္ဓာအတဘောဟုသည့်အတူတူပင်ဖြစ်လျော်သလားအသက်ဇီဝလိပ်ပြာနှင့်ဤခန္ဓာကိုယ်သည်တခြားစီပင်လေလာဟုမေးမြန်းသောပု္ပ္ပာပြဒနာစကားရဝယ်သာဘိညုညာစွာဘုရားသည်ဖျားပွန့်တော်မူသည်မှအစသဒ္ဓမ္မပစ္စည်းတာမျိုးကောင်းသာယဟန်ပြုပုံထိုးမှ သုံးဝသောသီလနှင့်ပြည့်စုံပုံဇန်လေးပါအာသဝကရညာတိုင်အောင်သောဝိဇ္ဇာစရဏတရားတို့နှင့်ပြည့်စုံပုံထိုးသို့သီလသံပရာဇန်လေးပါအာသဝကရညာတိုင်အောင်သောဝိဇ္ဇာရှိပါနှင့်ပြည့်စုံသောပုဂ္ဂိုလ်အဖို့မှာအသက်လေးပြားနှင့်ခန္ဓာကိုယ်အတဘောဟုသည်တခြားစီလောတခုဒီပင်လောဟုယုံမှားပွဲယူဆပွဲပင်မရှိကြောင်း စေဖြားခွဲကြဟောပြရာဖြစ်သောဇာလိယသုတ္တံဒေသနာတော်မြတ်ကိုသာဝေညုမြတ်စွာဘုရားသည်ခေါ်သံပြီးဂောတိတာယုံကြောင်းအယဝယ်ဇာလိယမုန်တိယတိဟုသောပပစီတအမိကံပရပိုင်းနှစ်ဦးတို့ကိုအကြောင်းပြု၍သာဝေညုမြတ်စွာဘုရားဟောကြားတော်မူအပ္ပဒိယရှင်ဘုရား မဟာသီဟနာရံပနာဟုသောသုတ္တံဘဂဝတာကာထကံအာရဘပါတိတံဥရုံညာယံဗန္တေကနကထလေအစီလံကတဗံအာရဘပါတိတံသမဏအစေဗြမဏအစေဖြစ်ကြောင်းအကျင့်ပฏิပါတ်တို့ကိုဖွင့်ပြရာဖြစ်သော မဟာသီဟနာရသုတ္တံတရားဒေသနာတော်ကိုမြတ်စွာဘုရားသခင်သည်ဘယ်ရတေသာ၌ဘယ်ပုဂ္ဂိုလ်ကိုအကြောင်းပြု၍ဟောကြားတော်မူခဲ့ပါသနည်းငါရှင်။သာဝေညုညာစွာဘုရားသည်ဥရုံညာမြို့ဤအနီးကံနကထလအမိရသောသာဓုအဘေးမဲ့ပေးရာကုန်ကြီးခြင်း၌တည်င်းသုံးစံနေတော်မူသောအခါ အဝတ်မသွားချင်းနေသောကသဗ္ဗတက္ကတွန်သည်ဖျားရှိရာသို့လာရောက်၍ယဟန်ကြီးကိုယ်တမကျွန်ုပ်မှာတပါးသာသနာပြင်ပယဟန်ဘုံသားတို့ကယဟန်ကြီးကိုယ်တမကိုယဟန်ကြီးကိုယ်တမသည်မိမိအယူကိုယ်သာချီးမွမ်းကြောင်းသူတပါးတို့၏အယူကိုမြည်သည့်အယူကိုမဆုကဲ့ရဲ့ရှုံချအပြစ်တင်ကြောင်း တဘာသောအချင်းရှိသောပုဂ္ဂိုလ်တို့ကိုအမြဲတစေတစုတည်သောအဖို့အဖြင့်ကဲ့ရဲ့ရှုံချ၍နေကြောင်းပြောကြားကြပါသည်ထိုစကားသည်မှန်မှန်သာဖြင့်ညဉ့်မြတ်စွာဘုရားအားလျောက်ထားသောအခါသာဖြင့်ညဉ့်မြတ်စွာဘုရားကဒိဗ္ဗစကုအဘိညာဉ်ဖြင့်
Sabati amigam bogodo. Sude di managala where I chose to get evil. I chose to get evil. Yaujadigo. Data ten and two million of yadi. Abe malin kadendo agenda wokaye andi. Abe malin the badi amigam the bado bogo kadendo wokaye ba andi. A chain got the ba. Kandaba, Ilonga webinya shija do bogurum yadwa shija badi. To binya shiro di. Nabiya dadanane inya ditiya dadana gangwan bogodu adwe. Seya seya jim peya peya jim chisi, debi jim chisi. Shin bian yu wada gudorogang meja badi. A young good all around me, Javazi. You are a young Badalong woman, me Javazi. Bezin, be Dido, Agudo de Ya. Boazin, Boa Dido, Gudo de Yadogo. Yanyi go to man in the quack. Yanyi go to Madu eat. Our Kadu, the Dalian Agudo de Yadogo, a jumme, Bejong. Gudo de Yadogo, a jumme, Puam Yajong. Binya Shidaga won Kanjavadi, who Minjado Mudoka. Got the Badegadunga. Bayira Gacheto Ada Kilamata, New York, Awaba. Mamada Yavit at the Lone Agent. Song Yang Tayuit at the Lone Agent. The Yacha Sajin, the Yacha Sajin. The Sengaya, the Jim Yada Sajin, Asashido. Tadana bien ba ba yira ka do yi. Ayu go li to tadana bien ba yahan do di. Yahan yi alo. Bhyamana yi alo huye bhyanya jau. Ho ta jau ta bien yu miya sabiya ha liyao ta do akam. Tadana bien ba ba yira ka do ayu adai. Awo masi ya chi ni bhyam chese. Talo miya phe miya na miya ta ne di chese. Awu asanin spadze yue li. Tamman miya sa di gobin wu yong di pshisi. Ajin miya lao di la tambada seita tambada binya tambada di hudo. Tambada deya tungma mashi di. Mita bhyan ma huya rangu ajin kan yue adwa kaya nyang du mayao shi di. Tu miya lao. Mi zi da padzi poku miya bin lian tamana bhyamana ma mi nan yong. Vila Seta Bhinya Thambada Thumma Nindakwa. Mita Bhyama Vyada Diyangu Pwamya Madalim. Mita Bhyama Vyada Diyangu Pwamya Yui Adwa Kaya Nyantan Yau Madalim. Thammana Bhyamana Amyya Jang Minjaro Mudo Akham. Tho Tadana Bhyamba Ayyugo Masumi Chito. Kandama Dekatundi. Shinyi Godama. Yahan do ye chen di yadi di nang gezoa. Yahan ye apche di. Yahan do ye chen di yadi chen nang gezoa. Yahan hu ye di nang gezoa hu se yao cha di duen. To am yue chong di go a chun me peisu lu do sa bhen yu miya swa phe yadi. A wu ma si a chi ni miya phe yong chen. Ma ma miya sa di go wu yong miya phe. Tan ni lin ta ta sa miya go sa jen. Thamin da lo miya phe miya da jen. Da ye cha na ye cha da se ngā ye cha sa di sa jen phe. Thamma na bhyama na miya mi hu lin. Tho do thamma na bhyama na alo di khe yin no alo maho chi. Thingu ye ga amyo da mi miya bhen no li tho a jen go jen han yao. Tho a jen go jen du o thamma na bhyama na hu ye kho so lin. Vibo ya ma khe yin la. Tinkwe ye ka amyo da mi miya bhen do li atun apjien go jive di nan yao mwen jya do mu bji lem. Me da bja ma hui ha da chi kan yue. Ata wa kaya nyam yao ma da lem. Tamma na sen zip jama na sen zip chi yue. Tho di ya ma da lem ati khe jau. Tho do tamma na bja ma na ajin ne da ghe bji zong no yaan bong na ma da ati khe jau mwen jya do mu di duen. Vila Seta Bhinya Thamara Thumma Goti Lubha Chong. Asila Kasabha Tegadun Liyao Tha Thirvam. Haya Pono Mudhi Maasa.
อาตวะขยัญญัญจะอังตรงมาโดทีละสิทธาปัญญาตัมปะราธุโกสิทธาควยจาฮ้อจายาဖြစ်တော်มหาทีหานาดตุฏฐังเทศนาโดญะโกอุโรญญามีโดမျိုး၏อณีกัณณกะทละอมีญาโดเบิ่มะกုံးเวอวุมะล้นกัตตะบามีရှိတော်တကယ်တော်ကိုအကြောင်းပြု၍ ဘာဘေညုမြတ်စွာဘုရားဟောကြားတော်မူအပ္ပါဒီအရှင်ဘုရားပုထ္ထဗာရံပနာဟုသောသုတ္တံဘဂဝတာကထကံအာရဘဗာဒိတံသာဝတိယံဗန္တိပုထ္ထဗာဒင်္စပရိဘသကံစိတ်တင်စအာထိသာရိပုထ္ထံအာရဘဗာဒိတံပရမဇံပညာအစရှိသောပညာဆင်းစဉ်တို့၏ချုပ်ငိမ့်ပုံ နာဆောင်၌ပညာဖြစ်ပညာနိရောဓမြည်သောနိရောဓသမာပါသောဆိုင်ရောက်ဘုံစသည်ကိုအကျယ်ပွင့်ပြရာဖြစ်သောပုထ္ထဘာရသုတ္တံတရားဒေသနာတော်ကိုအဘယ်ရတေသနာ၏ဘယ်ပုဂ္ဂိုလ်ကိုအကြောင်းပြု၍ဟောကြားတော်မူခဲ့ပါသနည်းငါရှင်သာဝတိပြည်ရ၌ပုထ္ထဘာရမြည်ရှိသောဘရဝိုက်ကိုလကောင်း အကြောင်းပြုရသဗ္ဗညုညသာဖျာသည်သာဝတိပြေ၌တည်င်းသုံးနေတော်မူသောအခါဘုဒ္ဓဘာသာဗရဝိုက်အယံသို့ကြွားရောက်တော်မူ၍ထိုဗရဝိုက်တို့နှင့်သက္ကဏီနောပြောသောပြောဆိုတော်မူသောအခါဘုဒ္ဓဘာသာဗရဝိုက်ကရှေးရှေးရင်များကနာနာတိဋ္ဌိယအယူအမျိုးမျိုးရှိသောတမနာဗျာမနာတို့သည်ဗမ္မာတံဗုဒ္ဓမြတ်စွာဘုရား၏သာသနာတော်မှနိရောဓတမဘဟုသောအတန်ကိုကြား၍ ထိုအတန်ကြားရသူအစဉ်တစိုက်လိုက်ပြီးလင်မိမိတို့၏သာသနာဝယ်အဘိသင်ညာနိရောဓရှိကြကြောင်းထင်ရထင်ရမျိုးမျိုးပြောကြားကြပါသည်အဘယ်သို့လင်အဘိသင်ညာနိရောဓဖြစ်ကြောင်းသာဘိညုမြတ်စွာဘုရားမိန်ကြားတော်မူပါဗျာဟုလျော်ထားတောင်းပန်သောအခါမြတ်စွာဘုရားသည်ပထမဇန်ဒုတိယဇန်တတိယဇန်စတုထဇန် အာဂတနိသယရဏဇံဝိညာဉ်နိသယရဏဇံအာကိစဉ္ညာယရဏဇံတိုင်အောင်အစဉ်သဖြင့်ကာမသင်ညာအစရှိသည်တို့ချုပ်ကာချုပ်ကာဖြင့်နောက်ဆုံးဝယ်နိရောဓသမဘာတိဟုသောသင်ညာခသိမ့်တို့ချုပ်ငိမ့်ပုံအနုပါအနုပုပ္ပဘိသင်ညာနိရောဓဓမ္မအစဉ်စစ်ကိုဟောကြားတော်မူခြင်း၎င်းမှနောက်သုံးရမြောက်ဝယ် သာဘိညုညသာဖရာထာမောတုလာရောက်၍အင်းညတိဋ္ဌိယာတို့ဖရာပြန်သွားသောအခါမိမိအဝိုင်းဝန်း၍နှုတ်လန်းထိုးကြကြောင်းစသည်ကိုလျှောက်ထားသောအခါသာဘိညုညသာဖရာသည်ပုထ္ထပါဒပရဝိုက်အားအတ္တနှင့်ဆက်၍အန္တတိဋ္ဌိကွာပြုတ်ရာကွာပြုတ်ကြောင်းတရားကိုလကောင်းစိတ်တမ်းမြည်သောစင်တိဟိသာအားလီသစ္ဆုတ်ပံတိဏကအတ္တနှင့်ဆက်၍ တရားစကားတို့ကိုလကောင်းအကျေတဝန့်ဟောပြရာဖြစ်သောဘုဒ္ဓဘာသာသုတ္တံဒေသနာတော်မြတ်ကိုသာဝတိပြည့်ရရွယ်ဘုဒ္ဓဘာသာမြည်ရှိသောဘရဝိုက်စိတ်တအမြည်ရှိသောစင်တိန်သာတို့ကိုအကြောင်းပြု၍သာဘိညုမြတ်စွာဘုရားဟောကြားတော်မူအပ္ပါဒီအရှင်ဖျားသူပသုတ္တံပနာဟုသောဘဂဝါတာ ကထကံအာရဘကေနဗာတိတံသာဝတိယံဗန္တိအာယသမတာအာနန္ဒေနဓမ္မဗန္ဓာဂာရိကေနသုဗံမာနဝံတောတေယဗုဒ္ဓံအာရဘဗာတိတံမြတ်စွာဘုရားသခင်သည်ချီးကျူးတော်မူအပ်သောသီလခန္ဓာသမာဓိခန္ဓာပညာခန္ဓာဤဟုသော ကုန်ကျေစုတရားတော်ကိုအကျယ်တွင်ဖွင့်ပြရာဖြစ်သောသူပသုတ္တံတရားဒေသနာတော်ကိုအဘယ်ရတေသနာ၏အဘယ်ပုဂ္ဂိုလ်ကအကြောင်းပြု၍အဘယ်ပုဂ္ဂိုလ်ကဟောကြားထားခဲ့ပါသနည်းငါရှင်းပါရှင်အမတ္တဗုဒ္ဓသဗ္ဗညုမြတ်စွာဘုရားသခင်သည်ကုသိန်းနာယုံပြီးမန္လာမင်းတို့၏ဥယင်ခြင်းဥယင်ဝယ်ပရိနိဗ္ဗာန်စံတော်မူပြီးသည်နာ သရီရသာကနကိစ္စပြီးဆုံးဒီမှာနောက်ကာလဝယ်ပထမသင်္ဃာယနာမတင်မီ
أشين أنا نام تي دنيا دي داو تي بي دو جوا لا دو مو دو أكا دو دي بونا إي دا ذوبا لو لن دي جان دو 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 شين أنا دا ميميان ليو تا يا با مو بريد دا بيوان دا بشين ميمي ليو تا لو يا ليو تا ننگو مشي جان سنزا ميا غا دونه لو لن دي يو لو يشين أنا دا غو ميمي اين دو جوا بو يان بين في با دي Now the new way, Shian and Daddy see the guy, Yang will be Sadamana, now lay Yang you eat. Do by Lulin, he ain't no. Do I yell down movie link, Kenda Adonia, and I tiny dog. Yes, Avian and Savi Gila Nakarana, Sarira Zabana Karana, Jang Yadu goes around, he no Biosu Gidi, so night. Duba Lulin, the Ashin Ananda Ashin, Luisi Abjeto Mudo Tama Tambu Damia Safiadi Abebe Diadu Chimano Mujang Ina Lujamata Dovadu, Abe Diana, Ponta, Saudi, Dido Mujangu Mingado Mubami, a young dumb man or a car Ashin Ananda Mati Dumyadi Yasafia Bono Mudi Masavi at work here and Yan Dayong သုံးရသောသုလမေဇိမမဟာသီလတို့နှင့်ပြည်စုံခြင်းတည်းဟုသောသီလခန္ဓာကျေစုဇံလေးပါးတည်းဟုသောသမာဓိခန္ဓာကျေစုဝိဇာရှင်ပါးတည်းဟုသောပညာခန္ဓာကျေစုဤဓမ္မကျေစုတို့ကိုသဗ္ဗညုမြတ်စွာဘုရားချီးမွမ်းတော်မူအကြောင်းဤဓမ္မကျေစုတို့မှာတို့၌နတ်လူမြတ်သားတော်ဟုလိုက်နာကျင့်ကြံတော်မူစေကြောင်းကိုအကျေတဝံ ဖွင့်ပြရာဖြစ်သောသူပါသုတ်တံဒေနနာတော်မြတ်ကိုသာဝတိပြည့်ရဝေဓမ္မဗန္ဓာဂာရိကဖြစ်တော်မူသောအရှင်အာနန္ဒမထေရသူမြတ်သည်ပထမသင်္ခါယနာတင်တော်မမူမီဖရာပရိနိဗ္ဗာန်စံ၍မကြာမြင့်သေးသောကာလဝေသူပါအမည်ရှိသောတောတေယပုံနာဤသာ လူလင်းကိုအကြောင်းပြုရေဟောကြားတော်မူအပ်ပါသည်အရှင်ဗျာကေဝတံပနာဟုသောသုတ္တံဘဂဝတာကထာကံအာရဘဗာတိတံနာလန္ဒယံဗန္တိကေဝတံဂဟပတိပုတ္တံအာရဘဗာတိတံထိတိပတ္တိဟာရိယသာသောသုံးပါးသောတကောဗျာရိယာရုန်နှင့်တကွာ သုံးပါးသောတကောဗျာရိယာတို့နှင့်တကွာ၄ပါးသောမဟာဘုရုပ်အစရှိသောယုံနာတရားလုံးစုံ၏ချုပ်ငြိမ်းရာဖြစ်သောနိရောဓနိဗ္ဗာန်တရားကိုဖွင့်ပြဟောကြားရာဖြစ်သောကေဝတ္တသုတ္တံတရားဒေသနာတော်ကိုအဘေယတိသနိုင်မြတ်စွာဘုရားသခင်သည်အဘေပုဂ္ဂိုလ်ကိုအကြောင်းပြု၍ဟောကြားတော်မူခဲ့ပါသနီးငါရှင်နာလန္ဒာပြည့်ရ၌ သာဝိညုမြတ်စွာဘုရားပါဝါရိကတထေတေယဥယင်ဝေတရင်သုံးနေတော်မူသောအခါကေဝွတ္တတကြွဲ့သားသည်ဖျားရှိရာတံဖျားထံမောက်သို့သွားရောက်ပြီးလင်ဤနာလန္ဒာမြို့သူမြို့သားတို့သည်ဖျားနိုင်လွန်စွာကြည်ညိုကြောင်းအကယ်၍မြတ်စွာဘုရားသည်တကူပြတိဟာပြမည်ယဟန်တပါးကိုထားတော်မူပါမူကထိုယဟန်သည်တကူပြတိဟာပြပါမူက ဤနာလန္ဒာပြည်သူပြည်သားတို့သည်ဖျားပေါ်၌အတိုင်းတဲ့အလွန်ကြီးညိုလိမ့်မည်ဖြစ်ကြောင်းသုံးကြိမ်တိုင်တောင်းပန်သောအခါသံဃာသံဗုဒ္ဓမြတ်စွာဘုရားသည်မြေလျို့မိုးပြန်တကူသံဆရှိသောအမျိုးမျိုးသောဣတိတို့ကိုပြ၍ဆုံးမခြင်းတည်းဟုသောဣတိပါတိဟာရိယအရာဝယ် ကံဓာရီဝိဇ္ဇာနှင့်အထင်မှား၍စွစွဲပွဲရှိခြင်းတည်းဟုသောအပြစ်ဒေါသကိုလကောင်းသူတော်ဘာတို့ဤစိတ်အကြံကိုသိပြီလင်သင်ဤစိတ်သည်ဤသို့ဖြစ်သည်သင်သည်ဤသို့ကြံသည်စသည်ဖြင့်အာဒေသနာမှုအံဩပွဲပြုပြင်လင်ဆုံးမသောအာဒေသနာပါတိဟာရိယအရာဝယ်လေး မနိကဝိဇာအမိရသောစိန်တာမနိဝိဇာခေါ်သောလောကီဝိဇာမန္တန်တို့နှင့်ရောရှက်၍အထင်မှားခြင်းတည်းဟုသောအပြစ်ဒေါသဆွင့်ကြီးလျက်ရှိကြောင်းဤသို့ကြံစီရမည်ဤသို့
كما ويدا بيانبادا ويدا ويهندا ويدا دوغو مجانسيا إذن نكما ويدا ويهندا ويدا بيانبادا ويدا دوغو دا جانسيا مي إمي إمي دو قدو ديا دوغو بيزون ديا مي إمي إمي دو قدو ديا دوغو بيشايا مي هو أوادا سوما أنو تادني تدبشن دام سوما دو أنو تانني بادي هاري يادالهم يلا زواجون محابو لبا چو ياغو شادو ايدي بادي هاري يادغو شنجحان اي جان ودو گو فوبيا بيلين سوموه أنو بادي ديدا نيبانا دات دائما دالهم محابو لبا جمع چو سونجانغو نيبانا داپشن نيگون تاجوه โอ้อาญาภิเตาะกิวัฏฏะทุฏฐังเทศนาโดญญะโกนาลันนาปิยะยะเวกิวัฏฏะตะจั่วสาโกอะจองปิยะนาเวญญุญญะสวาพะยาโหจาโดมูอัปปาติยะศีลพะยาโลหิสะทุฏฐังปะนาหุโสภะคะวะตะกัตถะกังอาราวะวาติตัง โกตะลีตุปันติสนะปะติตาลวะติกายังโลหิสังจามะนังอารัพพะบาติตังเกยไรตอกองสังเสียมะเกยไรตอกองสังเสียโรโกวิบังยิปะยาภิโตโลหิสะตุฏฐังเตยะเทศนาโรโกเมสวาเสียตะกินติเปยะเรตานะเปปุคคโกอะจองปิยะฮอจาโรมุเกบาทะนีงาจิน โกตละไดอวนอปาตาละวะติกามิวไนตะเปญญูญะสวาพะยาตะตินทงณีโดมุโดอคาโทตาละวะติกามิวซาโลหิสกะปุงนาอายะหันปุงนามันเลนกุโตเตยาโกปิสงเสยะมิกุโตเตยาโกมิมิโกไรปิสงเสปิเลนตุระบาโตโกฮอปะกวยมะลูเตยองโตตุติเตยองโตตุอโปปามะมะปุไนตะทงตะคุมะแกไนมะชุไนผิดบาติ သောဘာလျက်သူတပါးတို့ဟောပြခြင်းသည်အဟောင်းဖြစ်သောအနောင်အဖွဲ့ကိုကားပယ်ဖြတ်၍အသစ်ဖြစ်သောအနောင်အဖွဲ့ကိုသာပြုသည်ပမာလွန်စွာယုံမှလာပါသည်တယောက်သည်တယောက်အပေါ်မှာမြည်တို့များမကယ်နိုင်ကြောင်းမာယွန်းသောမိစ္ဆာယူရှိသည့်လောဟိတ်စကပုံနာသည်ဒါပင်ညဉ့်မြတ်စွာဘုရားကိုမိမိအိမ်တို့ပြင့်၍စွမ်းကပြီးသောအခါမြတ်စွာဘုရားကဤသို့သင်ယူရှိကြောင်း မမသလောဟုမိမြန်တော်ကမမကြောင့်ပြန်ကြလျောက်ထားသည်တွင်သာပင်ညူးမြတ်စွာဘုရားကလောဟိတ်စကပုံနာဤမိမိဥပမာပသူနတိကိုဒလာမင်းကြီးဤဥပမာနှစ်ပါးကိုဖော်ပြပြီးသည်ရဆုံး၌လောကဝေကရေတိုက်သောဆရာသုံးမျိုးရှိကြောင်းတိမိမိကိုယ်၌ကယဟန်ကိစ္စမပြီးပါသေးပဲ မိမိစကားနားမထောင်သောတပည့်သားသာဝကတို့အားဆုံးမသောဆရာသည်လိကဲ့ရဲ့တိုက်ကြောင်းနှင့်မိမိကိုယ်တိုင်းကယဟန်ကိစ္စမပြီးပါသေးပဲမိမိစကားနားထောင်သည့်သာဝကတို့အားဆုံးမကြဝဲထိုသာဝကတို့ကြွတန်းဝန်တော်လိဆရာဖို့မှာကဲ့ရဲ့ဆရာရှိကြောင်းသုံးမိမိကိုယ်တိုင်းကယဟန်ကိစ္စပြီးမြောက်သောအခါ အဆုံးအမအောဟာဒကိုမလိုက်နာသောသာဝကတို့အားဆုံးမသောဆရာသည်လေကဲ့ရဲ့ဘွယ်ရှိကြောင်းဤသို့လင်အပြစ်တင်ဘွယ်ကဲ့ရဲ့ဘွယ်ရှိသောဆရာသုံးမျိုးရှိကြောင်းလေးနံပါတ်အလုံးစုံအပြစ်လွတ်သောဆရာမှာမူကားဤသာသနာတော်ဝေသနာပပ္ပစီတာမျိုးကောင်းသာသည်သီလသမ္မာဒါဇာနသမ္မာဒါဝိဇ္ဇာသမ္မာဒါတိုင်အောင်သောအာသဝကရညာတိုင်အောင်သော တရားတို့ကိုပွားများအားထုတ်ရ၏ဤသို့သောသာသနာဝယ်ဆရာကလေးဆရာဖျားကလေးယဟန်ကိစ္စအထုအထိတ်သို့အတုမရှိရောက်ပြေတပည့်သာဝကသည်လေသီလသမ္မာဒသမာဓိသမ္မာဒပညာသမ္မာဒအထုအထိတ်သို့ရောက်ပြီးဖြစ်သည်ဖြင့်တစုံတရားဤသို့သောဆရာမျိုးကိုကဲ့ရဲ့ပွဲမရှိကြောင်းဆရာလေးပါး ဖွဲ့ကြပြတရားဖြစ်သောလောဟိစသုတ်တံဒေသနာတော်မြတ်ကို
ကောသလာတိုင်းသာလဝတိပြီအယနိုင်လောဝိစာပုံနာကိုအကြောင်းပြုရသဗ္ဗညုညသဗျာဟောကြတော်မူအပ်ပါသည်အရှင်ဖျားစေဝိစသုတ္တံပနာဟုသောဘဂဝါတာကာထကံဝါရဝဘာတိတံကောသလေသူဗန္တိမနာတာဂတိနာမကောသလာနံပြမနာဂာမိဘာကောသလာနံပြမနာဂာမိ အံဘထဝတိတံမာနဝံအာရဘဘာတိတံဓမ္မတိသောသွားရောက်ရန်ဖြောင့်ဆုံးလမ်းဖြစ်သောအကျင့်ပရိပတ်ကိုဖော်ပြရာဖြစ်သောဒေဝိဇ္ဇသုတ်တံတရားဒေသနာတော်ကိုမြတ်စွာဘုရားသည်အဘယ်ရဒေသ၌ဘယ်ပုဂ္ဂိုလ်ကိုအကြောင်းပြု၍ဟောကြားတော်မူခဲ့ပါသနည်းငါရှင်ဩနလတိုင်း မနသာဂတမြည်ရှိသောဗြဟ္မဏယွာဤမြောက်အရတရေဥယင်တော်ဝယ်ဖရာတရင်သုံးနေတော်မူသောအခါဝါသစ္ထလူလင်နှင့်ဘာရဒွါဇလူလင်တို့သည်အညောင်းညာဆံခကြီးသွားကြသောအခါဝယ်ယမဟာပြီသူရောက်ကြောင်းအကျင့်ပฏิပန္နိုင်တငယ်ချင်းနှစ်ယောက်အငင်းအခုန်ဖြစ်ပွားကြရာမြတ်စွာဘုရားထံမှောက်သို့လာရောက်ပြီလျှင် ဝါဒိဋ္ဌပုံနာလူလင်သည်ထိုအကြောင်းကိုလျှောက်ထားသောအခါသဗ္ဗညုမြတ်စွာဘုရားကသင်တို့ဆရာဖြစ်သောမြတ်ပြည်သို့ရောက်ကြောင်းအကျင့်တွေကိုပညာ၍နေသောသင်တို့ဆရာပုံနာများသည်၎င်းသင်တို့ဆရာတို့၏ဆရာပုံနာများသည်၎င်းဆရာဆက်ဆက်80တိုင်အောင်သောဆရာပုံနာတို့သည်၎င်းမြတ်ပြည်သို့ရောက်ရန်အကျင့်ပฏิပတ်ကိုပညာကြရာဝယ် ဗြဟ္မာကိုမြင်လေဘူးသလားဟုအမေးမြန်သောအခါ၎င်းတို့၏ဆရာလီမမြင်ဘူးကြောင်း၎င်းတို့၏ဆရာဆရာလီမမြင်ဘူးကြောင်း၎င်းတို့၏အထက်အထက်80သောဆရာတို့လီမမြင်ဘူးကြောင်းပြန်ပြောင်းလျောက်ထားသည်တွင်သာပင်ညုမြတ်စွာဘုရားသည်အကံအဆက်ဆက်သူကံအဆက်ဆက်ဥပမာမသိမမြင်ဘူးသောသနာပဒကလျာဏီကိုကြိုက်နှစ်သက်သောယောက်ျားဤဥပမာ ဤသို့စသည်များစွာသောဥပမာတို့ဖြင့်ဗြဟ္မာကိုမမြင်ဘူးသောတေဝိဇ္ဇပုံနာတို့ဗြဟ္မပြည်ရောက်ကြောင်းအကျင့်ပฏิပတ်ကိုဟောကြားသည့်အချက်ကိုများစွာအပြစ်တင်ခဲ့ရတော်မူပြီလျှင်ထိုဝါသစ္စာဘာရဒွါဇတို့တောင်းပန်ခြင်းအရဗြဟ္မပြည်သို့တကယ်စင်စစ်ရောက်ကြောင်းဖြစ်သောမေတ္တာကရုဏာမုဒိတာဥပေက္ခာတိဟုသောဗြဟ္မဝိဟာရတရား၄ပါး ဗြဟ္မာပြည်သို့ရောက်ကြောင်းအကျင့်တရားတို့ကိုအကျေအားဖြင့်ဝေကြောင့်စိတ်ဖြာဟောပြရာဖြစ်သောတေဝိဇ္ဇသုတ်တံဒေသနာတော်မြတ်ကိုကောသလတိုင်းမနသာဂတမြည်ရှိသောပုံနာရွာမှမြောက်အရွယ်တရက်ဥယင်အတွန်း၌ဝါသစ္စာပုံနာကိုအကြောင်းပြု၍သာဗင်ညုမြတ်စွာဘုရားဟောကြားတော်မူအပ်ပါသည်အရှင်ဖျား သုနာတုမေဘန္တေတံကောခံပန္တေအာသမန္တံဝိသိဒ္ဓသာရာတိဝန္တံဒီဃနိကာယေတိလက္ခဏဝေကေပုစိတဗာနိသဗာနိပုစိံသောစာယသမာဗုဒ္ဓဗုဒ္ဓဝိသေသေတိဣတိဟိတံဗန္တေနေမလံသူပရိသုဒံယထာဣရံတထာအညာနိပိဣမတမေဒီဃနိကာယေပရိယပန္နာနိဗုဒ္ဓဝသနာနိ သမယထာပုရေမဟာကသဗာရေယောပောရဏသင်္ဂိတိကာရပထမံဘုစေတဝါဘုစေတဝါဓမ္မဝိနယံသံဃာယိသုစေဝနုသင်္ဃာယိသုသာဧဝမိဝမယံပိဒာနိဣမံဒီဃနိကာယသင်္ခါတံဗုဒ္ဓဘာဝစနံဧကတောအသစ္စာယိတဝါသံဃာယေယမ ဘင်္ဂါရောရှင်သူမြတ်တို့ဗျာဖျားပြီးရုပ်သီသာလျှောက်ထားသောဆရာကနားဆင်တော်မူကြသေးလိုပါသည်။ရာသီရောသည်တိပိဋကတရဓမ္မဗန္နာဂါရိကဖြစ်သောအရှင်ဝိသိဒ္ဓသာရာပိဝန္တကိုဒီဃနိကေတိလက္ခဏာဝဲ၌မေးသင်မေးရသောအချက်လည်းအလုံးစုံတို့ကိုမေးမြန်းပြပါပြီ။မေးတယ်မေးတယ်လို့ထိုအရှင်ဝိသိဒ္ဓသာရာပိဝန္တသည်ရှင်းလင်း၍ဖြေကြားခဲ့ပါပြီ။သို့ဖြစ်၍ ဤဒီကနိကေတိလက္ခဏာဝဲဆံရဖျားစကားတော်အလုံးစုံသည်ညီကြီးကင်းလျက်တန်းချင်းစင်ကြင်နေပါသည်ထို့အတူပင်
ဒီကနေ့ကနေ့ဘာဝင်တော့အခြားသောဘုရားစကားတော်များသည်လေအညီကျင့်ကင်းလျက်တန်ရှင်းစင်ကြင်နေပါသည်တို့ဖြစ်ပါ၍ရှေးခါကာလကမြတ်စွာဘုရား၏တရားတော်ဝိညာဉ်တော်သင်္ဃာနာတင်ကြသောရှင်မဂ္ဂသဝဇာတိရောရှိရောသင်္ဃာနာတင်မဟာတိမြတ်တို့သည်ရှေးဥစွာဓမ္မဝိညာဉ်တော်၏ဆိုင်ရာမေတ္တေမေတ္တေတော်ချက်လက်တူကိုမေးမြန်းရင်မေးမြန်း၍သင်္ဃာနာတင်ကြပဲခဲ့သောထို့ဒီယခုခါကာလ၌လေ ဣသရဗင်္ဂနာဓမ္မသဘေနဲ့ပါဝင်လျက်ရှိကြသောအားလုံးသောအရှင်မြတ်တို့သည်ဤဒီကနိကေဆိုင်ရာမြတ်စွာဘုရားဤစကားတော်တို့ကိုရောက်ရာရမှာတပေါင်းသည့်အညီညွတ်ဆိုကာသင်္ဃာနာတင်ကြပါသို့တက်တော်ရှိအရှင်ဘုရားတို့ကာဟုလသုတ္တပနာဟုသောဘဂဝါတာကာထကာရဘ ကတိသဗာတိတံသာဝတိယံဗန္တိအာယသမန္တံရာဟုလံအာရဘဗာတိတံအာယသမဗန္တိရာဟုလောဘဂဝန္တံဣဒ္ဓတဝောသာဓာတုမေဗန္တိဘဂဝါသံခိတ္တေနာဓမ္မံဒေတေတုယမဟံဘဂဝါတောဓမ္မံသုတ္တဝါဧကောဥပကတော အဘမတောအာတာပိပိဟိတာတောဝိဟရိယန္တိသာသမိန်ဗန္တိဝတုသမိန်တံဂိမိညတိရာဟုလဇကုနေသံဝါနေသံဝါတိအနေသံဗန္တိယံပနာနေသံဒုက္ခဝါတံဒုက္ခဝါတိဒုက္ခံဗန္တိယံပနာနေသံဒုက္ခဝိပရိနာမအာတမံကံလနုတံသမနုပတိတုံ ဧတံမမဧသောအမသမိဧသောမေအတ္တာတိနောဟိတံဗန္တိတိဧဝမာဒီနာဗန္တိဘဂဝတာဗာတိတံသာဟုလပန်ယုတ်မြည်သောသုတ်တံဒေသနာပေါင်းကိုဘုန်းတော်၆ပါးနှင့်ပြည့်စုံတော်မူသောသဗ္ဗညုမြတ်စွာဘုရားသခင်သည်အဘယ်ရတိတန်၌ဘယ်ပုဂ္ဂိုလ်ကိုအကြောင်းပြု၍ အဘေသောသောအထုပ်ပါတိကြောင့်အဘေသောသောအချင်းရာအဖြင့်ဟောကြားတော်မူခဲ့ပါသည်ငါရှင်။သာဝတိပြေရဝေရာဟုလာမတိမြတ်ကိုအကြောင်းပြု၍သာဗိညုမြတ်စွာဘုရားဟောကြားတော်မူအပ်ပါသည်။သာဗိညုမြတ်စွာဘုရားသည်ရာဟုလာမတိသူမြတ်အားဝိပဿနာတည်ဟုသောကလနာရေကြီး ယင်သံထက်သံပွားများစေခြင်းအလို့ငါသာဝတိပြေရဝေသတင်းသုံးနေတော်မူစဉ်ရှင်ရာဟုလာမတိသူမြတ်သည်ခရီးထမ်းပေါက်သွားရောက်၍သာဓုမေဗန္တိဘဂဝါသံခိတ္တနာအာတမန္တေတိတုအစရှိသည်ဖြင့်ဘုန်းတော်ကြီးများတော်မူလာသောမြတ်စွာဘုရားဖရာသားတော်သည်အကျဉ်းသို့သဘောရှိသောရှင်တော်ဖရာဤတရားကိုအောင့်မေကံ အဖို့မမိတကူသည်ဖြစ်ပေစိတ်ညာသူချင်းကပြည်လင်မမေ့မလျော့မပေါ့မစားသောတတိတရားရှိသည်ဖြစ်၍ကိလေသာတို့ကိုကူပန်စေတတ်သောသမ္မပဒံလုံးလာဝီရိယ၄ပါးနှင့်ပြည့်စုံသည်ဖြစ်၍နိဗ္ဗာန်သို့စေလွှတ်အပ်သောစိတ်နှလုံးရှိသည်ဖြစ်၍ယဟန်တရားနှင့်အနေနဲ့ရပါ၏ထို့သို့တရားနှလုံးသွင်းမှုယံ အကျဉ်းကျုပ်အားဖြင့်တပည့်တော်အာဓမ္မအသေးသနာတရားစကားဟောကြားတော်မူပါဟုတောင်းပန်လျောက်ထားခဲ့ပါသည်ထိုကသဗ္ဗညုမြတ်စွာဘုရားသည်တံဂိမ်းမေညတိရာဟုလာအစရှိသည်ဖြင့်ရှင်းသာရာဟုလာယခုငါဖျားမေးမိစကားကိုသင်ချေသားမိသို့မှတ်တင်ပါသည်နိသကုဒွာယသည်အနိစ္စလောအနိစ္စလောအနိစ္စဖြစ်ပါသည်ရှင်မင်းဖျား အကျဉ်းသက္ကုဒ္ဒဝါယသည်အနိစ္စသည်ထိုအနိစ္စစင်စစ်ဧကံမှဖြစ်သောသက္ကုဒ္ဒဝါယကိုဒုက္ခဟုရွေသည်သင်ချေသာမှတ်ပါသလောဒုက္ခဟုရွေသည်သင်ချေသာမှတ်ပါသလောဟုမေးမြန်းတော်မူပါသည်ဒုက္ခဟုရွေမှတ်ပါကြောင်းပြန်ပြောင်းလျောက်ထားသည်တွင်ယံပနာအနိစ္စဒုက္ခဝိပရိနာမအာတမံစရှိသည်ဖြင့် ချင်းသာရာဟုလာအကျဉ်းသက္ကုဒ္ဒဝါယသက္ကုပ္ပသာဒခေါ်သောမျက်စိအကြည်တတ်သည်မြဲလီမမြဲဆင်းလီဆင်းရဲဤဖောင်းဖောက်ပြန်ပြန်ထွေထွေပြားပြားလီဖြစ်ပွားတတ်ပေ၏ထို့သို့မြဲလီမမြဲဆင်းလီဆင်းရဲဖောင်းလွဲဖောက်ပြန်ခုတစ်မျိုးခုတစ်မျိုးတန်တန်ပြောင်းကားဖြစ်တတ်သည်
Saku Dwaya, Saku Badada, Dihudo, Ajita Go, Edam Mama, Yim Yasi, the Nai Osabin Dihu, Tana Apian Lagong, Edo Hamadami, Yim Yasi, the Benling Adihu, Mana Apian Lagong, Edo Me Adam, Nai Ada Libya Hudi, Yim Yasi Bendihu, Deities were Apian Lagong. Shujin, ah, Titan, Madalo, Mimia no Mubadi, Toka no Hitan Bandi, Shahula, Matidu Miadi, Bono Jimia Domula Domia Savia, Tosa Kudwaya, Sakubada, Miesi, Ejidago, Hitan Mama, Nai Osa, Nanai Ada Libya, who eat an amana deity doge, Shujin, ah, Matima Via, who jam young lay out Dabadi, Inipian. Sanku Dwaya, where Anisa, Doka, Anada, Neda Mama Nido, Amadamina, Mido, Ada, who wait. Shuyam Yachin, Yago, Yado, Mugevadi, Toa Duben, Doda Dwaya, Kana Dwaya, Singwa Dwaya, Kaya Dwara, Mano Dwara, Di Hudo, Dwara Chauba, don't highly at the Anisa, Doka, Nada, Apian Lagong, Neda Mama Nido, Amadamina, Mido, Ada, who wait Lagong, Shuji, Yang, Holy Bob Yado, Mugevadi, Toa Du. Ayon Chauba, Winyan Chauba, Pata Chauba, Widana Chauba, Dinya Chauba, Sidana Chauba, Dana Chauba, Batawida Aboda, Dizoda, Wayoda, Agatha, Winyanada, Dihudo, Dachauba, Kanda Nava, Dunaili, Ia Duben, Aneza Doga, Anada, who ye lagong, Neda Mama, Nido, Mada Mina, Mido, Ada, who ye lagong, Shuji, Buyang, Hojado, Mugabadi, Ido Lem Yahula than Yoda Ami Yado. Ido down did an Adom Ya Abongo. Lay out so Abido Ato Bajau. Thou would he be a Yahweh. Yahula Shendu Yako a young Jew. Thou been you, Yaswabia, O Jado, Mu Abadi, a Shempia.